အောင်ဆွဲဟုတ်ကဲ့ဟုတ်ကဲ့ညောင်လေးဒီမှာနှခမ်းလေးတော့ရတာမဆွဲနဲ့နှခမ်းလေးပိုရပဲကြီးလားဒီမောက်တဲ့ဒီခဏပြောတဲ့တိုင်တော့ဘာလို့စားပဲလောက်ခိုင်းနှခမ်းလေးတာတာကျပြောတော့နားမထောင်ဘူးဒါကြီးပဲ့သွားမှဆိုလို့လေးကတ်ဆွဲရတယ်ကတ်ဆွဲကတ်ဆွဲပိုရဒီဟိုနှခမ်းလေးပြန်ပိုနှခမ်းလေးပြန်ပိုပိုရကနှခမ်းလေးပြန်ပိုနှခမ်းပြောင်းလေတော့ပြန်မထုတ်ဘူးမောက်ကတူဆွဲဖုံးပြောတဲ့တိုင်ဆွဲဘာလို့ထောင်းတာလဲတာဒီတို့လို့ကလည်းရတယ်ကပ်ပြီးမှဆွဲကြည့်သွားမှဆိုကြည့်သွားပဲ့သွားမှလေအဲ့ဒါမလုံးဝဘူးလေလုံးတော့ရေထဲတွေတင်တာပေါ့ဘာပါလားနှခမ်းလေးဆက်နှခမ်းလေးဆက်ลูกจะมาเฟ้ลูกเปียวกันပြန်လေလှနေတယ်တဲ့လားမင်းကိုတခါတည်းဆွဲခဲ့တာဆွဲကခုနကဖြီးလို့ဘာလို့လောမကြီးဝါကြီးတော့ကိုလောမကြီးလို့မရဘူးလောမကြီးဟောပြီးတော့